ပြည်သူများအားလုံးမင်္ဂလာပါဒီနေ့ကျွန်တော်တင်ဆက်ပေးသွားမယ့်ဇာတ်လမ်းလေးကတော့2009ခုနှစ်ကထွက်ရှိထားခဲ့တဲ့ Friend in a Chain ဆိုတဲ့တက်ထိတ်ရင်ပုံ series လေးဖြစ်ပါတယ် IMDb rating 8.2 အထိရရှိထားတဲ့ဇာတ်လမ်းလေးဖြစ်နေတဲ့ဆိုကြတဲ့ကပြောစရာမလိုအောင်အောင်မြင်ခဲ့တဲ့ဇာတ်လမ်းလေးဆိုတော့ကိုပြည်သူကြီးတီးပြီးကြမှာပါအခုစပါတော့မယ်အသုံးမပြုတော့ပဲစွန့်ပစ်ထားတဲ့အဆောက်အုံကြီးတစ်ခုကိုအဖွဲတစ်ဖွဲကဖြိုချပြတော့မှာဖြစ်ပါတယ်ဒါကြောင့်အဆောက်အုံတွေကိုဖျက်ပေးတဲ့အဖွဲကတစ်တိုင်လုံးကိုမိုင်းခွဲပြီးတော့ဖြိုချတော့မှာပါဒါကြောင့်မဖြိုချခင်မှာတံမိုးကြီးတဲ့ပစ္စည်းတွေဘာတွေရှိနေသေးလဲဆိုတာကိုရှာဖွေကြရပါတယ်လူတွေဘာတွေများရှိနေမလားဆိုတာကိုသိကြအောင်စစ်ဆေးကြရပါတယ်အဆောက်အအုံတစ်ခုလုံးနေရာအနှံ့ရှာဖွေပြီးတဲ့အခါမှာဒီတိုက်ကြီးကိုဖြိုချဖို့အသင့်ဖြစ်နေကြပါပြီစုစုပေါင်းအချိန်3မိနစ်နဲ့ဒီအဆောက်အအုံကြီးကိုဖြိုချလိုက်နိုင်ပါတယ်မကြခင်မှာပဲအဲ့ဒီအဖွဲတွေကဒန်နစ်ဆိုသူအမျိုးသားကအဆောက်အအုံကြီးထဲမှာတစ်ခုခုမြင်လိုက်သလိုပဲလို့ပြောပြီးတော့ပြန်ဝင်သွားကြပါတယ်ဒန်နစ်ကလက်နှိပ်တမိနဲ့အဆောက်အအုံထဲကိုပြန်စစ်ဆေးနေကြတယ်သူနင်းထားတဲ့ကြမ်းများအခေါင်းပေါက်ကြီးဖြစ်နေတာကိုခံစားမိခဲ့ပါတယ်အဲ့ဒါကြောင့်နင်းချလိုက်ချိန်မှာတော့ကြမ်းပေါက်ဟာကျွန်ကျသွားခဲ့ပါတယ်ကြည့်လိုက်တော့အောက်ချက်မှာလှိုင်ကောင်းလိုလမ်းလေးတစ်ခုတွေ့ခဲ့တယ်။ဒီလမ်းဟာမြေပုံပေါ်မှာလည်းမတွေ့ရတာကြောင့်သူတို့မသိခဲ့ကြပါဘူး။ဒါနဲ့ဒန်နီတို့နှစ်ယောက်ဟာအဲ့ဒီအပေါက်ထဲကိုဆင်းခဲ့ကြတယ်။အောက်ရောက်တော့အခန်းတစ်ခန်းကိုတွေ့ရပါတယ်။အဲ့ဒီခန်းထဲမှာကြောချမ်းစရာအသွင်ပြင်တစ်မျိုးနဲ့ကောင်လေးတစ်ယောက်ရှိနေတယ်။သူကဒန်နီတို့စီကလာတဲ့မီးရောင်တွေကြောင့်ကြောက်လန့်ပြီးတော့ပုံဖို့ကြိုးစားနေတာပါ။ဒန်နီတို့လည်းဆက်ဆက်ချင်းတော့ကောင်လေးကိုလမ်းသွားကြမယ်မယ်။သူ့ကိုခေါ်သွားပြီးတော့ဆေးရုံကိုပို့ပေးခဲ့ကြပါတယ်။နောက်တစ်ခန်းမှာတော့ချာလီလို့ခေါ်တဲ့အေဂျင့်တစ်ယောက်ကိုလူတစ်ယောက်ကဖုန်းဆက်လာပြီးတော့ first ထိုးလိုက်တာကိုစစ်ကြည့်ဖို့ပြောပါတယ်။ချာလီကသွားစစ်ကြည့်တော့ကောင်လေးတယောက်ရဲ့ဓာတ်ပုံလေးကိုတွေ့ခဲ့တယ်။ချာလီကအေဂျင့်ဒန်နန်ဆိုတဲ့မိန်းကလေးကိုဖုန်းခေါ်ပြီးတော့မင်းသားလို့ခေါ်တဲ့လူသက်သမားတယောက်ပြန်ပေါ်လာပြီးလို့ပြောခဲ့ပါတယ်။အဲ့ဒီ first ကိုဘသူပို့လိုက်တာလဲဆိုတာကိုသူတို့ရှာဖွေကြရမှာပါ။ချာလီကတော့ဒီကိစ္စကိုစုံစမ်းဖို့အဲ့ဒီ first ပို့တဲ့ company ကိုအေဂျင့်တွေကိုလွှတ်ထားပါပြီလို့ပြောခဲ့တယ်။ချာလီနဲ့ဒန်နန်စကားပြောပြီးတော့ဒန်နန်စီကိုတခြားဖုန်းတစ်ခုထပ်ဝင်လာပြီးတော့ဆေးရုံကိုလာခဲ့အောင်လို့ခေါ်ခဲ့ပါတယ်။ဒါနဲ့ဒန်နန်ကဆေးရုံကိုလိုက်သွားတော့သူ့ကိုအေဂျင့်ဘွိုက်ကအိမ်ဖြတ်တဲ့အဖွဲကတွေ့ခဲ့ရတဲ့ကလေးလေးတယောက်အကြောင်းကိုပြောပြတယ်။အဲ့ဒီအဆောက်အုံကိုပိတ်ထားခဲ့တာနှစ်ပေါင်း80ကျော်ရှိနေပြီဖြစ်တာကြောင့်အဲ့ဒီကောင်လေးကအဲ့ဒီအဆောက်အုံလေးကိုဘလို့ရောက်နေလဲဆိုတာကိုဘလို့မှစဉ်းစားမရဖြစ်နေခဲ့ပါတယ်။ကောင်လေးရဲ့တွင်ပြင်ကိုကြည့်ရတာလည်းတစ်မျိုးထူးဆန်းနေပါတယ်။သူကနေရောင်ကိုမမြင်ရတာကြပါမလို့အသားအရည်ကလည်းဖြူဆွဆွကြီးဖြစ်နေခဲ့တယ်။ဒေါက်တာဘေးလျှော့ဟာစိတ်ပိုင်းဆိုင်ရာအထုကူတယောက်ပါ။သူကကောင်လေးရဲ့စိတ်ပိုင်းဆိုင်ရာအခြေအနေကိုမေးမြန်းစုံစမ်းရမှာဖြစ်ပါတယ်။သူကအတန်သွင်းကက်ဆက်တစ်လုံးလောက်လိုတယ်လို့အေဂျင့်ဘွိုက်ကိုတောင်းခဲ့တယ်။ဒေါက်တာဝင်းနစ်ကကောင်လေးဟာမြေရောက်ခန်းမှာပဲနေတာကြာလာတော့အသက်ရှူရတာပုံမှန်မဖြစ်သေးလို့အောက်ဆီဂျင်လိုအပ်ကောင်းလိုအပ်လိမ့်မယ်လို့ပြောခဲ့ပါတယ်။ဒါကြောင့်ကောင်လေးကိုအောက်ဆီဂျင်ပပလေးပေးထားဖို့တိုင်ပင်နေကြတယ်။နောက်ထပ်ပြောက်ွက်တစ်ခုမှာအဝိရှော်တဲ့နေရာမှာအမျိုးသမီးတစ်ယောက်ကိုဝီးချဲပေါ်ကအမျိုးသားတစ်ယောက်ကစကားပြောနေခဲ့ပါတယ်။ဝီးချဲမျိုးသားကအမျိုးသမီးထိုးထားတဲ့တက်တူးအကြောင်းပြောနေပေမယ့်အမျိုးသမီးကတိတ်ပြီးတော့အဖက်မလုပ်ဘဲနဲ့ထွက်သွားခဲ့ပါတယ်။သူမအပြင်ရောက်တဲ့အချိန်ဝီးချဲသမားကလိုက်လာခဲ့တယ်။အမျိုးသမီးကဒီလိုဘတ်စကားပေါ်တက်ဖို့အကူအညီလိုမလားလို့ထင်နေတော့ဝီးချဲသမားကထလာပြီးတော့သူမကိုမေးစေးအနဲ့ထိုးလိုက်ပါတော့တယ်။အဲ့ဒီမျိုးသားကိုထပ်မံပြသချင်မှာတော့သူ့ရဲ့တကိုယ်လုံးမှာလည်းသွေးတွေစွန့်ထင်းနေပါတယ်။သူကအမျိုးသမီးကိုတက်ပစ်ခတ်လိုက်တာများလား။သူကအမျိုးသမီးရဲ့ခန္ဓာကိုယ်ပေါ်မှာလည်းခွဲစိတ်မှုတွေလုပ်နေခဲ့ပါတယ်။ကောင်လေးကတော့အောက်ဆီဂျင်ရနေတဲ့အတွက်အသက်ရှူပုံမှန်ဖြစ်လာပါပြီ။ဒေါက်တာဝင်းနစ်ကတော့ဒီလောက်မှောင်မှန်းနေတဲ့နေရာမှာဒီကလေးဟာဘာတွေကိုစားပြီးတော့အချိန်ကြာကြီးဘလို့မျိုးအသက်ရှင်ခဲ့လဲဆိုတာကိုအံ့ဩနေပါတယ်။ဝေါ်တာထင်တာကတော့ဒီလိုနေရာမျိုးမှာသူစားလို့ရတာကတော့ကြွက်တင်တဲ့အခြားအကောင်ပလောင်တွေပဲရှိမယ်လို့ပြောခဲ့တယ်။ဒီကောင်တွေကပရိုတင်းတက်ပါတော့ဒါတွေကိုစားပြီးတော့အသက်ရှင်လို့ရတယ်လို့တော့ပြောခဲ့ပါတယ်။အေဂျင့်တန်တန်ကိုချာလီကဖုန်းဆက်လာပြန်တယ်။မင်းသားလို့သူတို့အမိပြောင်ပေးထားတဲ့လူသက်သမားကလူသက်မှုတစ်ခုထပ်ပြီးတော့ကျူးလွန်လိုက်ပြန်ပြီဆိုတဲ့ကိစ္စပါပဲ။အေဂျင့်တန်တန်ကချာလီပေးတဲ့လိပ်စာကိုစာရွက်မှာချရင်းနေတော့မှကောင်လေးကတန်တန်ရဲ့လက်ကိုဖမ်းဆုပ်လိုက်တယ်။ပြီးတော့သူကဒန်နန်စီကစာအုပ်နဲ့ဘောပင်ကိုယူလိုက်ပြီးတော့စလုံးတစ်လုံးကိုပြောင်းပြန်ရေးပြခဲ့ပါတယ်။ဒန်နန်ဖတ်လိုက်ချိန်မှာတော့ဆန်ဂေးမိုးဆိုတဲ့နာမည်တစ်ခုဖြစ်နေခဲ့ပါတယ်။ဒါပေမဲ့အဲ့ဒီနာမည်ဟာဘသူ့နာမည်ဆိုတာဒန်နန်လည်းမသိပါဘူး။မကြခင်မှာပဲဒန်နန်ဟာမင်းသားသက်သွားတဲ့အမျိုးသမီးရဲ့အလောင်းရှိရာနေရာကိုရောက်လာခဲ့တယ်။အဲ့ဒီအမျိုးသမီးရဲ့နာမည်ကဆမန်သာဂေးမိုးဆိုတဲ့နာမည်ဖြစ်နေတာကိုရဲတယောက်ကပြောပြလို့ဒန်နန်သိလိုက်ရပါတယ်။ကောင်လေးကဘလို့ဖြစ်ပြီးတော့တေဆုံးသူအမျိုးသမီးရဲ့နာမည်ကိုသိနေတာပါလေ။ဒီမင်းသားဆိုတဲ့လူသားသမားဟာလူတွေကိုဖမ်းဆီးပြီးမှအသက်ဖြတ်တာတွေကိုကျွမ်းကျင်သွားနေလောက်တက်နေပြီလို့ရဲတွေကစွန့်ွှဲနေကြတယ်။သူတက်ခဲ့တာအမျိုးသမီး၄ယောက်ရှိနေပါပြီ။သူကမတက်ခင်မှာခွဲစိတ်မှုတွေလည်းလုပ်နေခဲ့သေးတယ်ဆိုတာပါပဲ။ပြီးတော့သူကအလောင်းတွေကိုလည်းလှလှပပပြင်ပေးပြီးမှတတ်ထားခဲ့လေရှိပါတယ်။ဒါကြောင့်ဒန်နန်ကတေဆုံးသူအမျိုးသမီးဂေးမိုးနဲ့ကောင်လေးနဲ့ဘလို့ပတ်သက်နေလဲဆိုတာကိုရှာဖွေရပါမယ်။နောက်တစ်ခါမင်းသားတက်မဲ့အမျိုးသမီးတယောက်ဟာခွေးတစ်ကောင်နဲ့အမျိုးသမီးဖြစ်တယ်လို့သတင်းရထားကြပါတယ်။ဒန်နန်ကကောင်လေးနဲ့ဆက်သွယ်ဖို့ကြိုးစားတဲ့အနေနဲ့တကြားလုံးလေးတွေယူသွားပြီးတော့စကားပြောကြည့်တယ်။ဒါမဲ့ကောင်လေးကမစားဘဲနဲ့ဒန်နန်ကိုပဲပြန်ခွင့်ကြွေးနေခဲ့ပါတယ်။ဒန်နန်ကစာအုပ်ကိုယူလာပြီးတော့ကောင်လေးရဲ့နာမည်ကိုရေးစေချင်ခဲ့တယ်။အဲ့ဒီချိန်မှာပဲ CIA ကအေဂျင့်တယောက်ရောက်လာပြီးတော့သူကကလေးတငယ်စောင့်ရှောက်ရဲ့အဖွဲ့ကိုဒီကောင်လေးကိုပို့ပေးရမှာဖြစ်ပြီးတော့ဟိုမှာဆိုရင်ဒီကောင်လေးကပို့ပြီးတော့ကောင်းကောင်းမွန်မွန်နေနိုင်လိမ့်မယ်လို့ပြောခဲ့တယ်။ကောင်လေးဟာသူ့နေရာပြောင်းသွားရမယ်ဆိုတာကိုကြားလိုက်တော့ချက်ချင်းပဲနှလုံးခုန်လုံးနဲ့မြင့်တက်လာလို့သူနာပြုတ်ရကဝိုင်းပြီးတော့ပြုစုရပါတယ်။အေဂျင့်မိုက်ကယ်ကပြန်သွားပြီးအပြင်ရောက်တော့သူထူးဆန်းတာတစ်ခုတွေ့ခဲ့တယ်ဆိုပြီးတော့တယောက်ယောက်ကိုဖုန်းဆက်ပြောနေခဲ့တယ်။ဒီမိုက်ကယ်ကရောအေဂျင့်အစ်စ်ဟုတ်ရလားမိုက်ကယ်ထောသားကြီးမှာကောင်လေးကဒန်နန်အဆောက်အုံမှာလိပ်စာလေးတခုရေးပေးခဲ့တယ်ဒန်နန်ကအဲ့ဒီလိပ်စာအတိုင်းလာခဲ့တယ်အဲ့ဒီနေရာမှာတော့လူသားသမားမင်းသားဆိုသူဟာအမျိုးသမီးတစ်ယောက်ကိုဖမ်းချုပ်ထားပြီးတော့ရဲတွေမမြင်အောင်ပုံနေခဲ့တာကိုမြင်ရမှာပါကောင်လေးကဒန်နန်ကိုမင်းသားရှိတဲ့နေရာကိုလွှတ်လိုက်တာပဲဖြစ်ပါတယ်နောက်နေ့မှာအမျိုးသမီးတူဦးတည်နေတယ်ဆိုတဲ့သတင်းကိုဒန်နန်တို့ရပြန်ပါတယ်အဲ့ဒီအမျိုးသမီးရဲ့ခွေးလေးကိုလည်းကောင်လေးရေးပေးလိုက်တဲ့လိပ်စာမှာပဲလူသားသမားကချီထားခဲ့တာကိုတွေ့ရပါတယ်ဒါကိုကြည့်ချင်းအပြင်ကောင်လေးပေးတဲ့လိပ်စာတွေဟာမှန်နေတာကိုတွေ့နေရပါတယ်။အေဂျင့်တန်တန်ကဝေါ်တာစီကိုသွားပြီးတော့ကောင်လေးပေးတဲ့အချက်အလက်တွေကမှန်နေကြောင်းလဲဒါဘယ်လိုဖြစ်နေတာလဲဆိုတာသိတာဆိုပြီးတော့ဝေါ်တာကိုသွားမေးပါတယ်။ဝေါ်တာထင်တာကတော့ကောင်လေးကဒန်နန်ရဲ့စိတ်ကိုအရန်ဖတ်နိုင်နေတာဖြစ်လို့ဒန်နန်လိုရှိတဲ့အရာကိုကူညီနိုင်နေတာလို့ပြောပါတယ်။သူကစကားလည်းမပြောတာကြောင့်သူ့ကိုလေ့လာဖို့ဝေါ်တာလည်းစိတ်ဝင်စားနေတာပါ။ဒန်နန်ကကောင်လေးကိုဆေးရုံကနေထုတ်ပြီးတော့ဝေါ်တာရှိတဲ့နေရာကိုခေါ်သွားခဲ့တယ်။
ပကြကမဲ့အေဂျင့်မိုက်ကယ်ရောက်လာပြီးတော့လာရှာချိန်မှာကောင်လေးကိုဆေးရုံကနေပေါ်မှာမတွေ့တော့တာကြောင့်ဒေါသတွေထွက်နေခဲ့ပါတယ်။ဝါတာကကောင်လေးရဲ့စိတ်နဲ့အတွေ့တွေကိုပုံဖော်လို့ရမယ့်ပြည်သူတို့ကိုအသုံးပြုမှဖြစ်ပါတယ်။ကောင်လေးကမိုက်ကယ်လုံနေကင်နေတာတွေကိုကြည့်ပြီးတော့ရည်နေတယ်။ပြီးတော့အဲ့ဒီဆက်ကိုကောင်လေးရဲ့ဦးကောင်းပေါ်မှာတက်ဆင်ခဲ့ပါတယ်။အဲ့ဒီအချိန်မှာမိုက်ကယ်ရောက်လာတာကြောင့်ကောင်လေးရဲ့မျက်နှာချက်ချင်းပြောင်းသွားခဲ့ပါတယ်။မိုက်ကယ်ကသူနဲ့အတူ CIA ကအေဂျင့်တွေပါလာပြီးတော့ကောင်လေးကိုအခုခေါ်သွားဖို့လိုတယ်လို့ပြောခဲ့တယ်။အေဂျင့် boy ကတရားလောက်ခေါ်ထားခြင်းတယ်လို့ပြောလို့မိုက်ကယ်ကခွင့်ပြုခဲ့ပါတယ်။ဒီချိန်မှာဝါတာကလည်းကောင်လေးကိုစမ်းသပ်ဖို့ပြင်ဆင်နေပါပြီ။ဒန်နဲ့ရခဲ့တဲ့တရင်ရအခင်းဖြစ်ပွားချိန်မှာတွေ့ခဲ့တဲ့သွေးတွေဟာလူသွေးမဟုတ်ဘဲနဲ့နွားတစ်ကောင်ရဲ့သွေးတွေဖြစ်တယ်လို့သိခဲ့ရပါတယ်။သူတို့ဟာတွေ့ဆက်နေကိုထုတ်ပေါ်တဲ့ plastic တွေထုတ်တဲ့ကုမ္ပဏီကိုသွားစုံစမ်းကြတယ်။အဲ့ဒီကိုရောက်လို့စုံစမ်းကြည့်တော့ဒီနေရာကိုလူတစ်ယောက်လာသွားပြီးတော့ plastic တွေဝယ်သွားတယ်လို့သိခဲ့ရပါတယ်။ပြီးတော့အဲ့ဒီလူရဲ့ပုံကြမ်းကိုလည်းဆွဲခိုင်းခဲ့တယ်။ကောင်လေးကတော့စမ်းသပ်ခံနေရချိန်မှာတကုတ်ကုတ်ကိုကြောက်လန့်လာသလိုနဲ့တောင်းနှုတ်လာပြီးတော့အပူချိန်တွေလည်းကျဆင်းလာပါတယ်။ဒန်နဲ့ကလည်းကောင်လေးစီကိုအမြန်ပြန်လာခဲ့တယ်။ဒန်နဲ့ကကောင်လေးကို CIA ကိုလွှဲပေးမယ်ဆိုလို့သူမကိုစိတ်မဆိုးဘူးနဲ့လူသက်သမားမင်းသားဆိုသူကိုဖမ်းဖို့သူတို့ကိုကူညီပေးပါလို့ကောင်လေးကိုပြောခဲ့တယ်။ကောင်လေးကလိပ်စာလေးတစ်ခုကိုရေးပေးပြန်ပါတယ်။အဲဒီလိပ်စာအတိုင်းပဲဒန်နန်တို့နဲ့ရဲအင်အားအများပြားနဲ့ချုပ်တင်ဆောင်ဆိုင်နေလိုက်ပါတယ်။ဒန်နန်ရဲ့လက်ထက်မှာတော့လူသက်သမားရဲ့ပုံကျန်းစာရွက်လေးကိုခိုင်းထားတယ်။အဲဒီအချိန်မှာလူသက်သမားနဲ့ရုပ်ချင်းရမ်းစင်တဲ့အမျိုးသားတစ်ယောက်ကိုဒန်နန်ကတွေ့ခဲ့ပါတယ်။ဒါကြောင့်ရဲတွေခေါ်ပြီးတော့ကားလေးကိုစစ်ကြည့်ကျင်တယ်လို့ပြောလိုက်တယ်။အဲဒီအချိန်မှာပဲအဲဒီလူကကားကိုမောင်းပေးပါတယ်။ဒါကြောင့်ဒန်နန်ကကားကိုတနက်နဲ့ပြစ်လိုက်လို့ကားဟာနိုင်ရန်ကိုတိုက်ပြီးတော့ရပ်သွားပါတယ်။အဲဒါကမျိုးသားကတော့ကားပေါ်ကဆင်းပြီးတော့ထွက်ပြေးသွားခဲ့တယ်။ရဲတွေလည်းအဲ့ဒီလူနောက်ကိုလိုက်နေကြတော့ကားထဲမှာတော့လူတယောက်ကိုဖမ်းထားတာကိုတွေ့ခဲ့ရတယ်။အဲ့ဒီမျိုးသားနဲ့ဒန်နန်နဲ့လုံထွေးကြပြီးတော့ဒန်နန်ကအဲ့ဒီလူကိုဖမ်းနိုင်ခဲ့ပါတယ်။ဒန်နန်ကအကောင်လေးကို CIA ကိုမပေးချင်လို့ဒေါက်တာဝင်းနစ်စီမံခန့်အပ်ထားခဲ့တယ်။ CIA ကမိုက်ကယ်ပြန်လာတော့အေဂျင့်ဘွယ်ကအကောင်လေးကထွက်ပြေးသွားပြီမလို့သူတို့လည်းအကောင်လေးဘယ်မှာရှိမှမသိဘူးလို့ပြောလိုက်တယ်။ဒေါက်တာဝင်းနစ်ကအကောင်လေးကိုသူ့ဝင်ကိုခေါ်သွားချိန်မှာလမ်းဘေးတနေရာမှာအကောင်လေးနဲ့အရန်ဆင်တူပြီးတော့အကောင်လေးနဲ့ပတ်သက်မှုရှိပုံရတဲ့လူတယောက်ကိုမြင်ခဲ့ရပါတယ်။ဒီမှာနေမယ်ဒီဇယ်လန်လေးရဲ့ပထမအပိုင်းကိုရန်နာထားပါရခင်ဗျာ။နားဆင်ပေးတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါရခင်ဗျာ။